မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရန်နိုင်ရဲ့ဩဂတ်လ23ရက်နေ့အတန်လွင်အစီအစဉ်တွေကိုစတင်နေပါပြီဒီအစီအစဉ်ကတော့ဒိုင်းသားဒေသတွေတဲ့ကသတင်းတွေဒိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ line to 16 meter 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်ဒီမှာအခုပါဒီနေ့သတင်းတွေထဲမှာတော့စစ်တပ်ရဲ့လက်နက်ကြီးကြောင့်ကရင်ပြည်နယ်ကြုံတိုးကအရက်သားတယောက်သေဆုံးသွားပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ကပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေစီကို drone 400ပေးပို့ထားပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်ပြည်ရံပြဲမြို့နယ်ပင်လယ်ပြင်မှာကုန်းတင်ဆက်လေတွေစီကစစ်ကောင်စီတပ်သားတွေဟာဘလူမျိုးငွေကြီးတောင်းခံနေကြပါတယ်လေစစ်ကောင်စီကကလေးမျိုးတောင်ပိုင်းတာစီရွာမှာအရက်သားနေအိမ်အများအပြားကိုနေစဉ်ရက်ဆက်ဝီရှုခဲ့တဲ့အကြောင်းသတင်းပေးပို့ချက်နဲ့အမျိုးသားညီညွတ်ရေးအစိုးရ NUG အပါအဝင်တိုက်ခိုက်အဖွဲ့တွေကိုအကြမ်းဖက်အဖွဲ့တွေအဖြစ်ဆွဆွဲပြီးတွဲဆောင်ဆွေးနွေးမှုမလုပ်နိုင်ဘူးဆိုတဲ့စစ်ကောင်စီရဲ့ကြေညာချက်အပေါ်တုံ့သက်တုံ့ပြန်ချက်တွေကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါ။ကရင်ပြည်နယ်ကြုံတိုးမြို့နယ်တောင်ကြားရင်ကျေးရွာထက်ကိုစစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်အရက်သားပြည်သူတဦးသေဆုံးသွားပါတယ်။KNU2 ပလျာခရိုင်ဩဂုတ်လ22ရက်နေ့ထုတ်ပြန်ချက်မှာစစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်အသက်50အရွယ်မန်းမြင့်ကျော်ကြီးထိမှန်ပြီးအခင်းဖြစ်ပွားရာနေရာမှာပဲတေဆုံးခဲ့ပြီးတော့ဒေသခံနေအိမ်3လုံးလည်းထိခိုက်ပျက်စီးခဲ့တယ်လို့ KNU ကထုတ်ပြန်ထားတာပါ။အဲ့ဒီတိုက်ခိုက်မှုအတွင်းထိနာရတဲ့စစ်ကောင်စီတပ်ဟာတောင်ကြားအင်ဂျီယာထဲကိုလက်နက်ကြီး10လုံးထက်မနည်းပစ်ခတ်ခဲ့ပါသေးတယ်ဒရုန်းနဲ့တိုက်ခိုက်မှုမှာစစ်ကောင်စီဘက်ကအရာရှိတအုပ်အပါဝင်အုပ်သေဆုံးပြီး6ဦးဒဏ်ရာရရှိခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဩဂုတ်လ19ရက်နေ့နေ့လယ်ဆက်နိုင်ချိန်လောက်တုန်းကကြုံတိုးမြို့နယ်တောင်ကြားအင်းတရာထိတ်လန်းအနီးအင်အားဖြည့်တင်းလာတဲ့စစ်ကောင်စီတပ်ကိုကရင်မျိုးသားလူမျိုးရေးတပ် KNDO ပူးပေါင်းတပ်ဖွဲ့ဖက်ကဒရုန်းနဲ့တွားရောက်တိုက်ခိုက်ခဲ့တာပါ။တပြင်ပြီးခဲ့တဲ့ဩဂုတ်လ18ရက်နေ့တုန်းကလည်းတောင်ကြားအင်းစာတင်ကျောင်းမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်ဒရုန်းနဲ့တိုက်ခိုက်ခံရတာကြောင့်စစ်ကောင်စီတပ်ကပူကြီးအောင်ကောင်းမှန်တေဆုံးသွားပြီး၄ဦးတန်ရာရရှိခဲ့တယ်လို့လည်း KNU ရဲ့ထုတ်ပြန်ချက်မှာပါရှိပါတယ်အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ကာကွယ်ရေးဝန်ကြီးဌာနအနေနဲ့ PDF တပ်ရင်းတွေစီကို drone အစင်းရေ400ကျော်ပို့ဆောင်ထားပြီးဖြစ်တယ်လို့ August 23ရက်နေ့မှာသတင်းထုတ်ပြန်ပါတယ်အဲ့ဒီ drone တွေကိုပြည်သူလူထုကထဲဝင်တဲ့တော်လန်ရေးရံပုံငွေတွေနဲ့ဝယ်ယူထားတာဖြစ်တယ်လို့ NUG အစိုးရရဲ့ပြောရေးဆိုခွင့်ရှိသူဥနေဖုံးလက်ကကနရဝတီ time ကိုပြောပါရယ်ကချင်း၊ကရင်နီ၊ချင်း၊ကရင်၊စကိုင်း၊မကွေး၊တနင်္သာရီ၊အေရဝတီ၊မန္လေးနေပြည်တော်စတဲ့တနိုင်ငံလုံးနီးပါးမှာ drone တပ်ဖွဲ့တွေရှိနေပြီဖြစ်တယ်လို့လက်ရှိဖြစ်ပွားနေတဲ့တိုက်ပွဲတွေရဲ့လေကြောင်းကတိုက်ခိုက်မှုတွေမှာပါဝင်ဆင်နွှဲနေပြီဖြစ်တယ်လို့ဆိုပါရယ်ဒီထက်အစစ်မြင့်တဲ့လေကြောင်းတိုက်ခိုက်မှုတွေလုံနိုင်ဖို့ကိုလည်းပုံမအစစ်မြင့်တဲ့နီးပညာတွေကိုသူတည်တနာပြုလေးလာဆန်းစစ်ပြီးတိုက်ပွဲဝင်နိုင်ဖို့ကြိုးစားနေတာတွေလည်းရှိတယ်လို့ NUG အစိုးရရဲ့ပြောရေးဆိုခွင့်ရှိသူဦးနေဖုံးလက်ကပြောပါရယ်ပို့ဆောင်ထားတဲ့ drone တွေဟာရှေ့တန်းစစ်မြေပြင်ဖြစ်တဲ့ထောက်လန်းရေးတိုက်ခိုက်ရေးနဲ့ဝါရဖြန့်ချီရေးတာဝန်တွေမှာရဲရဲဝုံဝုံတာဝန်ထမ်းဆောင်နေကြပြီဖြစ်တယ်လို့ NUG ရဲ့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါရယ်မွန်ပြည်နယ်ကြိုက်ထုံမြို့နယ်အလဲတောင်ကျေးရွာကကရင်နယ်ချားစောင့်တပ် BGF ကဦးစီးဖွင့်လှစ်ထားတဲ့လောင်ကစားဝိုင်းတစ်ခုကိုစစ်ကောင်စီပူးပေါင်းတပ်ဖွဲ့ကဝင်ရောက်စီးနှင်ပြီးတဲ့နောက်လူမမိတဲ့အတွက်ဆိုင်ကယ်အစီး40သိမ်းဆီးသွားတယ်လို့ဒေသခံတွေကတန်တွင်တိုင်းကိုပြောပါတယ် BGF အရာရှိတဦးဖြစ်တဲ့ကိုဝင်းဆိုးဦးဆောင်ပြုလုပ်တဲ့လောင်ကစားဝိုင်းကိုဩဂုတ်လ21ရက်နေ့နေ့လယ်တနာရီချိန်လောက်တုန်းကစစ်ကောင်စီတပ်နဲ့ရဲအင်အား30ကျော်ကခေါ်ကားတွေအပါဝင်ကားငါးစီးနဲ့ရောက်ရှိလာပြီးတဲ့နောက်ဝင်ရောက်စီးနှင်ခဲ့တာဖြစ်ပါတယ်ဒေသခံတွေဆိုရလောင်ကစားဝိုင်းပြုလုပ်နိုင်ဖို့စစ်တပ်ရဲနဲ့တပ်ဆိုင်ရာအဖွဲ့အစည်းတွေကိုသိမ်းယာနဲ့ချီပြီးပေးထားတာဖြစ်ပြီးတော့တလကလောင်ကစားခွင့်ပေးအပ်ထားပေမဲ့ရက်ကျော်တော်လို့ဝင်ရောက်စီးနှင်ခဲ့တာဖြစ်တယ်လို့ဆိုပါတယ်နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခု
ဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါရခိုင်ပြည်နယ်ရန်ပြင်းမြို့နယ်စပါးကြီးကျွန်းကြားနယ်ငရဲကြီးကျွန်းကြားမှာရထားတဲ့စစ်ကောင်စီရဲ့ရေတပ်တင်မောတွေဟာထင်းတဲ့တစ်ကုံတွေတင်လာတဲ့ဆက်လီတွေကိုအကြောင်းမျိုးမျိုးပြပြီးအတင်းအဓမ္မငွေကြီးတောင်းခံနေတယ်လို့ဆိုပါရယ်ဆက်လီသမားတွေဘယ်လိုမျိုးအခက်တွေ့နေကြတယ်ဆိုတာကိုတော့နရင်ဂျရာသတင်းဌာနအင်းမြတ်ခိုင်ကတင်ဆက်ပေးထ
နဲ့တင်ဆောင်ရောက်ရှာလုပ်ကိုင်းနေကြရတာဖြစ်ပါတယ်။အဲဒီဆက်လီတွေကိုရေတပ်သင်္ဘောကခေါ်ယူစစ်ဆေးပြီးတော့ဆက်လီနဲ့ဆက်လီလိုင်စင်စအုပ်တွေကိုတပ်ပုံရယူထားပြီးဥပဒေနဲ့မညီဘူးဆိုတဲ့အကြောင်းပြချက်နဲ့ငွေညှစ်တောင်းယူနေတာဖြစ်တယ်လို့အမည်မဖော်လိုတဲ့ဆက်လီပိုင်ရှင်တယောက်ကပြောပါတယ်။ဆက်လီတစ်စီးကိုပါလာတဲ့ကုန်ပစ္စည်းအပေါ်မူတည်ပြီးငွေကျပ်5သိန်းအထိငွေညှစ်တောင်းခံနေတယ်လို့လည်းဆိုပါတယ်။တတော်ဥပဒေအရတင်းတင်းကြပ်ကြပ်လုပ်မယ်ဆိုလို့ရှိရင်အခုလိုမျိုးအတင်းအဓမ္မငွေညစ်တောင်မျိုးတွေမလုပ်ဘဲသစ်ပင်မခုတ်ဖို့ကိုအသိပညာပေးတာမျိုးတောင်မြစ်တောင်မျိုးတွေလုပ်ရမယ်လို့လည်းတဘဝပန်းဝန်းကျင်ထိန်းသိမ်းရေးလှုပ်ရှားသူကိုမျိုးလွင်ကထောက်ပြပြောဆိုပါရယ်။မနက်ကတော့တခုခုလောက်ကောင်းလုံဆုံးရလောလောအာဒေတာခန္ဒီကိုနေရှင်လို့နေရှင်လို့ပြောလို့ရမှာအမကအာတိုက်တော့ဥပဒေနဲ့အညီလို့တင်းတင်းကြပ်ကြပ်နဲ့လောက်ဖို့ရှင်လို့ခါကတော့တိုင်းလုံးကမခုတ်ပါချင်မခုတ်ပါဘူးကြမျိုးအတိုက်ကိုလည်းဖွင့်စမအောင်လဲလို့ဆက်လာပြီးကေအလွားလိုက်ချင်ကတော့တိုက်တော့တိုက်ခွာရင်လူတစ်ခုတည်းကိုရေရှဲဟင်းနဲ့လောက်ဝေချုံကြီးလည်းမျိုးမတက်ရအောင်ပါလေဒါအပြင်စစ်တပ်နဲ့ရခိုင်တပ်တော် AA တို့အကြောင်းအုပ်ချုပ်ရေးအားပြိုင်နေတဲ့အချိန်မှာစစ်ကောင်စီကအုပ်ချုပ်ရေးအာဏာပြလိုတဲ့သဘောနဲ့တက်ရောက်တယ်လို့ကိုမျိုးလွင်ကဆက်ပြောပါတယ်လက်ဖက်မှာကသူတို့အုပ်ချုပ်ရေးနေတဲ့ဒီနေရာအထိလေးဟင်းရေတို့သဘောနဲ့တက်ချင်ကြပါဘို့နောက်ကသူတို့အုပ်ချုပ်ရေးနေတဲ့ဒီအဲလုံလုံရတဲ့နေရာမှာအာဒီလိုဒီလိုလာလာအတန်းဝန်ဆောင်ပြုလို့မရရှိဘူးကြောင့်ဒီလိုပြတ်တပါပါလေသူတို့ရဲ့မူတဲ့မျိုးတိကိုပဲကျွန်တော်မြန်ဖုံမြန်မိပါတော့မောခမုန်တိုင်းတက်ခတ်ပြီးနောက်လူမုံစီဘွားဘွားကထိခိုက်ပျက်စီးမှုများခဲ့တဲ့ရခိုင်မှာစစ်ကောင်စီကတည်ယူပို့ဆောင်ရေးတွေနဲ့တွာလာရေးတွေမှာစစ်စီရေးတင်းကျပ်တာမျိုးတွေမတရားငွေကြေးတောင်းခံတာမျိုးတွေကြောင့်လောက်ကန်စားတော့ရေးမှာအခက်အခဲဖြစ်နေကြရတာဖြစ်ပါတယ်လေမျိုးတောင်ပိုင်းတာစီကြီးရွာကိုစစ်ကောင်စီတပ်ကတပတ်ကြာမိရှုနေမှုကြောင့်အရက်သားနေအိမ်တရာကျော်မိလောင်ပျက်စီးသွားတဲ့အပြင်တာစီရွာနဲ့အနီးတစ်ဝိုက်ကြီးရွာတွေကထောင်ထဲချီတဲ့ပြည်သူတွေဟာဘေးလွတ်ရာကိုအိုးအိမ်စွန့်ခွာထွက်ပြေးနေရပါတယ်ဒီကြောင့်ပြည်စုံကိုတော့ခနုတုံတည်င်းဌာနကဆလိုက်ဘော့ကော့ကတည်င်းပေးပို့ထားပါတယ်ကလေးမျိုးနဲ့သုံးပိုင်ခန့်အကွာကလေးဂန်ကောကလန်းမပေါ်မှာတည်ရှိတဲ့တာစီကြီးရွာကိုပြီးခဲ့တဲ့ဩဂုတ်လ14ရက်နေ့ကစတင်ပြီးစစ်ကောင်စီနဲ့ယူစော်ဒီအဖွဲ့ပူးပေါင်းတပ်တွေကအရတားနေအိမ်တွေကိုမိရှုဖြစ်စီနေတာဖြစ်တယ်လို့ကလေးမျိုးနဲ့စပေးချောင်းကွန်ကြီးကဲဆဲရဲ့အဖွဲ့ကတာဝန်ရှိသူတဦးကပြောပါတယ်14ရက်နေ့ကြာတော့အကြံဖက်စစ်ကောင်စီကတာစီရအထဲကိုစတင်ဝင်ရောက်စီးနင်းလာတာပေါ့နော်ပြီးတော့ဒီ14ရက်နေ့မှာပဲစတင်မိရှုဖြစ်စီလာတာဒီနေ့နဲ့ဆိုတော့တပတ်ဖြီပေါ့ဒီတပတ်အတွင်းမှာအင်ချေပေါင်း100ကျော်မိရှုခံရပြီအဲ့ဒါကမှတော့လေနဲ့ပေါ့နော်လာပြစ်တယ်လေနဲ့ပြစ်တဲ့ခါမှာတော့နေ့လေပိုင်းလောက်မှာပေါ့နော်လက်နဲ့ကြီးနဲ့ပြစ်တဲ့ခါမှာအင်တအင်ကတော့တော့ရှောက်မိလောင်တယ်စက်ကောင်စီကတာစီရအထဲကိုစတင်ဝင်ရောက်လာတယ်အမလူကိုယ်ရင်အခုရှုပ်နေကြရတာပါဖြူစောသေးတွေနဲ့အကြပ်စက်ကောင်စီနဲ့ပါမိရှုပ်နေတာပါပြီးခဲ့တဲ့ဩဂုတ်လ15ရက်နေ့ကနေစတင်လို့စက်ကောင်စီတပ်နဲ့ဒေသကာကွယ်ရေးတပ်တွေကြောင့်တိုက်ပွဲတွေဖြစ်ပွားနေပြီးဒီကနေ့မှလည်းစီးရီးတင်းမာနေစေဖြစ်တဲ့အတွက်အချိန်မရွေးတိုက်ပွဲတွေပြင်းထန်နိုင်တယ်လို့ဆိုပါတယ်တိုက်ပွဲတွေကြောင့်တာစီရွာနဲ့အနီးတစ်ဝိုက်ကကျေးရွာပေါင်း9ရွာကထောင်းနေရှိတဲ့ပြည်သူတွေဟာကလေးမျိုးနဲ့တောင်ပိုင်းကစစ်ချောင်းစခန်းတွေနီးစပ်ရာကျေးရွာတွေနဲ့ကလေးမျိုးပေါ်တွေမှာစပေးချောင်းတွေရပြီးအခြေခံစားနပ်ရိက္ခာတွေအခက်အခဲကြုံနေရသလိုကူအညီတွေလိုအပ်နေပါတယ်စစ်ကောင်စီတပ်ဖွဲ့တွေဟာတာစီရွာကိုမိရှို့တဲ့အပြင်ရွာသား9ဦးကိုလည်းတပ်ဖြတ်ခဲ့တဲ့တရွင်တွေထွက်ပေါ်နေပြီးမြေဒေသကာကွယ်တပ်ဖွဲ့တွေကအတည်ပြုနိုင်မှုစုံစမ်းနေစေဖြစ်ပါတယ်တာစီရွာအနီးကတိုက်ပွဲတွေမှာစစ်ကောင်စီတပ်ကဓာတ်ရုလက်နက်လိုယူဆရတဲ့လက်နက်တွေအသုံးပြုခဲ့လို့ရဲဘော်9ဦးနဲ့ပြည်သူ20ခန့်ထိခိုက်မိပြီးအချိန်မီကုသနိုင်ခဲ့တဲ့အတွက်အခုအချိန်မှာပြန်လည်ကျမလာပြီလို့ကလေးမျိုးကစစ်ချောင်းကူညီနေသူတဦးကပြောပါတယ်ထောက်ဆင်မမနဲ့ပြစ်တဲ့ပုံစံမှာနော်ပြစ်ပြီးခါမှာကြာကွဲတဲ့အခါမှာလက်နက်ကြီးထဲရနေပေါ့နော်အကြီးကြီးအဖူးထဲရနေအငွေထွက်လာတော့ဆိုမိခိုးငွေပဲထွက်လာကြအဲ့ဒါအငွေကိုရှူဆိုင်မိတဲ့ရဲဘော်တွေကအကုန်စစ်ချင်းကိုမူလဲသွားတယ်ပြဒီလိုအာဓာတ်ရုနဲ့ကြောင့်မူလဲသွားတယ်ပေါ့နော်ထိခိုက်သွားရဲဘော်တွေကအခုချိန်မှာအချင်းပြန်ကောင်းနေပြီဗျဒီလိုစေဝါကုသမှုဆန်းရှောက်မှုတွေပေါ့နော်စစ်ချင်းဆိုတော့အကူညီပေးနိုင်တဲ့အတွက်ပေါ့နော်တော်တော်လေးအခုတော့အလုံးအစင်ပြေသွားပြီဗျအဖွဲ့အစည်းအဖြစ်ကြေညာခံထားတဲ့အမျိုးသားညီညွတ်ရဲ့အဆ
Soya NUG, Pitam Suluto, Kozabu Comedy CRPH ne, Pidu Kagwe Yetapwe PDF Dre and Nene, A Tampa Loya Dregum Loto Babulu, Kawan Tapebune, A Tampa Loya Drego, Shonta Bare Sobi, Kabati Amtina Mata, Dreson Suni Naimelu, Sakam Siapio Sobare, A they say go the Rene Media Gwendrin Tana, Kosobwe at Tinset Tabare. Manega Pilo de Sigansi and Senna Jimmy at the Rinza Shilimwema. Sigansi Biokunya Bucho Zomi Chunga Biosu Lighta Pibare. Dwisong Suni, Lanjong, Dwabu Suyin, Atma Uzonga. Nangano Suya and in a Jambia Lu, Jinya Tare to Dinia, Dwisong Suni, Lanjong, Dwazia, Jamshiba. Dwisong Suni, Lanjong, Dwanai Bu Dwet. A Jambia Lu, Jinya Kan Hare to Gidi, Nabati, Kabadi. A Jambia Luya Miao, Loto Babu, so we can get to water. Nabani. A jambe loya devo, shong chabare, so de kabadi, genyaja luvare. NUGCRPHPDA do in ine, a jambe loya de gum sulun de ue, twizon sunime lanchambogo, yoshilama mo bulo, segon siga piovare, tabi me, let she loose on it, tina lenega and puessi dune, yinche ye to a twizon sunimuguro, sele loose on toa melo bocho zomin trunga sep piovare. A jambe tamari ne, genuru, twizon suni lanjango. ชาวล้านเสียจองหนอมสิบาวจนรู้อดีตเนี่ยเสร็จแล้วลงซองนี่แหละญญายยาสิบุพี่รุญญญายยาสิบุอีอุเปเนี่ยซองแยกนี่ดาเลยနိုင်ငံရေးတည်ငြိမ်မှုရရှိဖို့အတွက်နိုင်ငံရေးပါတီတွေနဲ့တွေ့ဆုံဆွေးနွေးနေတာလေရှေ့ဆက်သွားမဲ့ဟွေကောက်ပွဲဆောင်ရွက်နိုင်ဖို့အတွက်ဆောင်ရွက်နေတဲ့လုပ်ငန်းတွေကိုတော့ဒါအချိန်ဟိုမပြဆက်လက်ဆောင်ရွက်သွားမှာဖြစ်ကြောင်းပြောကြားလိုပါတယ်အေးအိုအဖွဲ့တွေဆိုတာကတော့ ထိုင်းနာလက်နက်ကင်ဖွဲ့စည်းတွေကိုဆိုလိုတာပါ၂၀၂၁ခုနှစ်ဖေဖော်ဝါရီလတရနေ့မှာမဲမသမာမှုကိုအကြောင်းပြုပြီးစစ်တပ်ကအာဏာသိမ်းခဲ့ပါတယ်အာဏာသိမ်းပြီးနောက်၂၀၂၀ခုနှစ်ရေကောက်ပွဲမှာအနိုင်ရရှိထားတဲ့ NLD ပြည်သူ့ကာကွယ်ရေးတပ်PDF တွေကိုလည်းဖွဲ့စည်းလာခဲ့ပါတယ်အဲ့ဒီလိုဖွဲ့စည်းခဲ့ပြီးနောက်စစ်ကောင်စီကCRPH NUG နဲ့PDF တွေဟာအကြမ်းဖက်လို့ရတွေကိုလှုပ်ဆောင်နေဆိုပြီး2022ခုနှစ်မေလရှိရနေ့မှာအကြမ်းဖက်အဖွဲ့စည်းတွေအဖြစ်ကျင်ညာခဲ့ပါတယ်မြို့သားညီညွတ်ရေးအစိုးရ NUG အပါဝင်အတိုက်ခံဖွဲ့စည်းတွေနဲ့နိုင်ငံရေးအရာတွဲဆုံဆွေးနွေးရေးလမ်းကြောင်းကိုရှောက်လန်းစရာမရှိဘူးလို့စစ်ကောင်စီသတင်းမှန်ပြန်ကြားရေးအဖွဲ့ခေါင်းဆောင်ဗိုလ်ချုပ်ဇော်မင်းထွန်းကပြောပါတယ်အဲ့ဒီအပေါ်နိုင်ငံရေးသုံးသပ်သူတွေကရောဘယ်လိုမျိုးဝေဖန်ထားပါသလဲအသေးစိတ်ကိုတော့တန်လွင်တိုင်းသတင်းဌာနကမေးဟန်တလာမုံကတင်ဆက်ထားပါတယ် ကျွန်တော်တို့ပြန်ပြောင်းပြောပြတာပါအရင်တိုင်းပဲကျန်ဖက်သွားတယ်ပြန်ဘယ်တော့မှမဆွေးနွေးဘူးဆိုတဲ့စကားကိုတကယ်ကတော့နိုင်ငံကြီးကနော်ကျွန်တော်တို့ကြောင်ပိတ်မိနေတဲ့အပေါ်မှာဟိုအချက်ပြေဖုန်းကအနေနဲ့လုတ်ခုဒီနေ့ဟမ်အကြံဖက်သွားတယ်နဲ့မဆွေးနွေးဘူးလို့ပြောနေတာပါဒါမဲ့ဆွေးနွေးဖို့အတွက်လမ်းကြောင်းတွေသူတို့ခင်းကျင်းနေတာကတော့ ကျွန်တော်တို့နိုင်ငံတကာနဲ့ဆက်ဆံနေတဲ့သတင်းဌာနတွေကပြောဆိုချက်တွေရစုံကျွန်တော်တို့သိတာထင်ရှားနေပါတယ်နော်တကယ်တမ်းဆွေးနွေးဖို့သဘောထားကိုမဖော်ပြသေးတာ NUG ရပဲဖြစ်တယ်လို့ကျွန်တော်တို့တုံ့တက်ပါတယ်ခင်အတိုက်ခံတော်လှန်ရေးအင်အားစုဖြစ်တဲ့အမျိုးသားညီညွတ်ရေးအစိုးရ ပြည်သူ့ကာကွယ်ရေးတပ်ဖွဲ့PDF တွေရဲ့လက်နက်ကင်ခုခံတွန်းလှန်မှုတွေကိုရင်ဆိုင်နေရတဲ့အပြင်တိုင်းဒေသနဲ့နိုင်ငံအဖွဲ့အစည်းတချို့နဲ့လည်းတိုက်ပွဲတွေဖြစ်ပွားနေပါတယ် BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်9:15မိနစ်ကနေ
9နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။